အနာဒိဆေအုစုကိုစန့်ကျင်တဲ့လက်နက်ကင်တော်လိုင်းဟာအဆင့်မြင့်တင်ရမယ်ကာလရောက်နေပြီလို့ကရင်မျိုးသားစီယုံ KNU ပြောရေးဆိုခွင့်ရှိသူပုတိုဆော်ဒိုနီကမြန်မာနောင်းကိုပြောဆိုခဲ့ပါတယ်။ဆေအနာတိုင်ခဲ့တဲ့တနစ်တာနှီးပါကာလအတွင်းစစ်ကောင်စီကိုနိုင်ငံတကာရေးစီးပွားရေးလူမှုရေးတွေမှာရပ်တည်နိုင်စွမ်းမရှိအောင်ပိတ်ဆို့ထားနိုင်ပေမဲ့လည်းစီးရေးကဏ္ဍမှာတော့ခုခံစစ်အနေထားသာရှိနေသေးတယ်လို့သူကဆိုပါတယ်။ဆောင်တဲ့နေရာကျွန်တော်တို့ခံစည်းနေထားတာထုတ်ပြနေတာပြောင်းလဲပြရမယ်နေ့တည်းလို့ကျွန်တော်တို့ကတော့အတိအကျပြောရတယ်ဗျ2020နှစ်ကကျွန်တော်ပြောပြီးပါပြီကျွန်တော်တို့ကတော့မတရားမှုကလဲထုတ်ရမယ်နေ့ပဲလို့ကျွန်တော်ပြောလို့ရတယ်ဆိုတော့ကျွန်တော်ထပ်လောင်းပြောချင်ပါတယ်ဗျာအနာသိမှုကိုလက်မခံကြောင်းသဘောထားထုတ်ပြန်ခဲ့တဲ့ KNU ဟာသူတို့ရဲ့ထိန်းချုပ်နယ်မြေကိုတင်းရှောင်လာတဲ့သူအများပြောက်ကိုခုံလုံးဝင်ပေးထားပြီးစစ်ပညာသင်ယူလိုသူတွေကိုလည်းလက်ခံထားပါတယ်ဒါပြင်အနာသိမှုကိုစန့်ကျင်တဲ့အင်အားစုတွေနဲ့စုစည်းထားတဲ့အမျိုးသားညီညွတ်ရေးအတိုင်ပင်ခံကောင်စီ NUCC ထဲမှာလည်းကင်းဦးထိပ်ပိုင်းကောင်ဆောင်တို့ချို့ပါဝင်နေခဲ့ပါတယ်။တခြားနဆက်ပြည်တစ်ခုလုံးကကျွန်တော်တို့တော်တော်လေးအချိန်ပေးယူတော့ညှိနှိုင်းယူရတယ်လို့ဟောခဲ့လို့ဆောင်ခဲ့ရတယ်။နိုင်ငံရေးရရောစစ်ရေးရရောပေါ့နော်ဘယ်လိုပဲဟာမဆိုပေါ့ဒီလိုဆက်ကျူးပန်းလာခဲ့ရရလာဘယ်လိုပဲဖြစ်ဖြစ်2020ခုနှစ်တစ်ခုလုံးအကုန်လုံးမှာကျွန်တော်တို့ကဟိုတစ်ခုတစ်စုံတစ်ခုတော့အတိုင်းအတာအစီကျွန်တော်တို့တိဆောက်လို့ရပြီဆိုတော့ကျွန်တော်ပြောလို့ရတယ်လက်ရှိမြို့သားညညွေးအစိုးရ NGO ရဲ့ဝင်ကြီးချုပ်ဖြစ်တာဝန်ယူထားတဲ့မန်ဝဲခိုင်သက်ကလည်းဆရာနာရှင်တော်လည်းရေးကိုဒီ2022ခုနှစ်အတွင်းမှာအမြန်ဆုံးပြီးပြည့်အောင်လှုပ်ဆောင်သွားမယ်လို့မြန်မာနောက်နဲ့တီးသက်အင်တာဗျူးမှာထည့်သွင်းပြောဆိုထားတာရှိနေပါတယ်။အချိန်တစ်ခုလေးပဲပြိတ်တော်မကြတော့ပါအချိန်တစ်ခုလေးပဲပေါ့ပို့ပြီးတော့ပြင်ဆင်တာလေးပေါ့ဒီအချိန်ကြာလာပြီးတဲ့အခါကျတော့အားရတော့ကျွန်တော်အမြန်ဆုံးဒါကျွန်တော်အောင်မြင်နေအောင်လို့လုပ်မှာပေါ့အခုကျတော့ကိုယ်ကိုတီးတဲ့အချိန်မှာအမြေပြင်မှာကျွန်တော်ကကိုယ်သာစီရတယ်အခုတော့တို့လေကြောင်းတာလေကြောင်းကိုကျွန်တော်ဘယ်လိုလုပ်မလဲဆိုတော့အပိုင်းမျိုးပေါ့ကျွန်တော်စဉ်းစားတယ်။ဒါတွေကလည်းကျွန်တော်အခုကအီဝင်ကျွန်တော်တိုင်ပြရမယ့်ကိစ္စတွေပါ။ဒီလေကြောင်းတာမရှိဘူးဆိုရင်ကျွန်တော်ဒါအောင်းအောင်ကျွန်တော်နိုင်ပြီးစဉ်းပြော။လက်ရှိအနေထားအရတိုင်းသားလက်နက်ကိုင်အဖွဲ့တွေထဲမှာကင်းအင်ဟွာစစ်ကောက်စီတက်တဲ့ထိတ်တိုက်အတွေ့အဆုံဖြစ်နေပါတယ်။ဇန်နဝါရီလလောက်ဝက်အတွင်းမှာတိုက်ပွဲပေါင်း182ကြိမ်ဖြစ်ပွားခဲ့ပြီးစစ်ကောင်စီဘက်က159ဦးသေဆုံးက102ဦးဒဏ်ရာရခဲ့တယ်လို့ KNU ကသတင်းထုတ်ပြန်ထားပါတယ်။သူတို့ဘက်ကလည်း73ဦးသေဆုံးပြီး18ဦးဒဏ်ရာရခဲ့တယ်လို့ KNU ကဆိုပါတယ်။ထိတ်တိုက်ပွဲမှုတွေကအရင်တော့အထက်ပုံတော့ပြင်းထန်လာတယ်ဆိုတာပေါ်ပြနေတာပဲ။နောက်တစ်ချက်ကပါလဲဆိုတော့ကျွန်တော်တို့ရယူလုံမှုဆိုတဲ့ဟာတွေကတော့တော်မှလွယ်လွယ်ကူကူမရဘူးဆိုတာတော့ဒါသတိကျတာပဲလေ။ဘယ်ရာမှအလကားမရဘူးဆိုတာကျွန်တော်တို့ကြက်ဆုံနေတယ်။တိုက်ပွဲတွေမှာကြက်ဆုံနေတာတော့ကျွန်တော်တို့အသာတော်ကတော့ဆယ်ကနန်းတည်းမပူနိုင်ဘူးလို့တက်ထားပဲဆိုမှတကယ်တမ်းဖြစ်လာတဲ့ခါကျတော့ဒါကလည်းဟိုဆယ်ကနန်းတော့ကျော်သွားပါပြီနော်။အဲ့ဒါကိုကျွန်တော်ပြောချင်ပါတယ်။စစ်ကောက်စီဟာတထုံဖာပေါ်နဲ့ဗိတ်တော်ဝဲဒေသတွေမှာအများပြည်သူလုပ်ငန်းဝင်ရှိတဲ့နေရာတွေကြီးရတွေအတွင်းကိုလက်နက်ကြီးနဲ့အကြိမ်ကြီး200ကျော်တော့ပစ်ခတ်ခဲ့တယ်လို့ KNU ရဲ့သတင်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဒါ့အပြင်ကရင်ပြည်နယ်အတွင်းကိုလေကြောင်းကနေ9ကြိမ်တက်ခတ်ခဲ့တာကြောင့်အပြစ်မဲ့ပြည်သူ9ဦးသေဆုံးပြီး19ဦးဒဏ်ရာရခဲ့တယ်လို့ KNU ကဇန်နဝါရီလ19ရက်နေ့မှာသတင်းထုတ်ပြန်ထားပါတယ်။စစ်ကောက်စီဘက်ကတော့ KNU နဲ့ရင်ဆိုင်နေရတဲ့ဖြစ်ရပ်အများစုကိုသတင်းထုတ်ပြန်တာတော့မရှိပါဘူး။အနာသိမှုကိုစန့်ကျင်တဲ့သူတွေကိုစစ်ကောင်စီကအကြမ်းဖက်နှိမ်နှင်းခဲ့တာကြောင့်လက်နက်ကင်ခုခံသူအများပြားပေါ်ပေါက်လာခဲ့ပြီးအဲ့ဒီသူတွေကိုစစ်ကောင်စီကအကြမ်းဖက်သမားတွေလို့သတ်မှတ်ခဲ့ပါတယ်။စစ်ကောင်စီတပ်သားတွေဟာလုံခြုံရေးအကြောင်းပြချက်နဲ့ရဲသားတွေကိုဖမ်းဆီးတပ်ဖြတ်ပြီးမိရှုမှုတွေကိုဇက်တိုက်ကျူးလွန်နေတာရှိပေမဲ့စစ်ကောင်စီဘက်ကတော့အဲ့ဒီကိစ္စတွေကို PDF တွေကကျူးလွန်တာဖြစ်တယ်လို့တုံ့ပြန်ထားပါတယ်ခင်ဗျာ။